ဟုတ်ပါဗျာနေရယ်ဆိုတာတက်ကိုအဲ့လိုမျိုးသူ့ကိုယူဆိုင်နေတာဟုတ်ပါဗျာအရန်ကိုရယ်ပေါ့နော်ဘာလို့လဲဆိုတော့ဒီမှာလဲကျွန်တော်ဖန်နေနေတဲ့တင်းတင်းလေးတွေ့ရတယ်ပြီးတော့ဂိမ်းတွေလဲဆောက်ရတယ်ပြီးတော့ဒီကျွန်တော်ဆမ်မခေါ်လက်ရှင်ကိုကိုယ်ရင်လဲဝေးရတယ်ပြီးတော့ကြတော့ဒီလောင်းလေးမှာလဲပါဝင်ပြီးတော့ဆင်းရဲပြရတာအရန်ဝန်တာပြီးဒီဖြစ်ပြီးပါတယ်တို့လဲကျေးဇ
제가 부담이 많은 이유가 있습니다. ကျွန်တော်ရုံးမှာဆိုလို့ရှိရင်လည်းဒီကိုယ့်ရဲ့ဖန်တဲ့အရင်များရယ်ပေါ့နော်အရင်တောင်းဆိုကြရယ်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းအားပေးရတဲ့ကျေးဇူးပါကောင်းလည်းရှင်ဒီကိုယ်ခင်နဲ့မိတ်ဆက်ဖြစ်တာပါခင်ဗျာဟုတ်ကဲ့ပါပထမဆုံးကျွန်တော်ရေးလာတော့အားလုံးအားကြီးချစ်တယ်လို့ပြောလို့ရှိရင်ဒီတောက်ကြနေခင်ဗျာပေါ့နော်ပြီးတော့ရုံးခွင့်ရဲ့ဒီမျက်နှာလေးဆိုတော့ဒီတောက်ပိုင
ီမတိုင်ခင်မှာလဲဒီအမြဲတမ်းဒီလိုမျိုးလေးရဝေးဖြစ်တာဆိုတော့အားပေးဖြစ်တယ်တပတ်စွမ်းဟိုမှာလဲမဟာမြိုင်နာကဖွင့်ထားတဲ့နေရာဆိုလို့ရှိရင်ကျွန်တော်အားပေးဖြစ်တယ်ပေါ့နော်အခုလိုမျိုးကိုကြိုက်တဲ့ fashion ကနေပြီးတော့မှအခုလိုပွဲလို့တဲ့ချိန်မှာကိုကိုယ်တိုင်တက်ရောက်ခွင့်ရတာဖြစ်တဲ့အတွက်ကြောင့်မလို့တကယ်ကိုလဲပို့ပြီးတော့ကျင်းတတ်တယ်ပို့ပြီးတော့လဲဝမ်းသာတယ်ပြီးတော့အခုလိုမျိုးပွဲကြီးကိုလဲအာကျွန်တော်တို့ fan တွေနဲ့တွေ့ဆုံခွင့်ပေးတာပွဲပေးတဲ့အတွက်လဲအရန်ကိုကျေးဇူးတင်ပါတယ်လို့ဟုတ်ဒီခုမိတ်ဆက်လာတဲ့ဒီ summer collection မှာမဟုတ်ဘူးဒီ promotion area မှာရှိတဲ့ the best wine ရဲ့ collection တွေအကုန်လုံးလေးကဒီအခု up to 80% discount shop မှာဆိုတော့စိတ်တမစိတ်တဲ့ဟာကိုစိတ်တလို့ပဲ7 minute အတွင်းဝင်တဲ့ customer တွေကို Vita Shine က sign ထုတ်ပေးပါမယ်ရှင်ကျွန်တော်ဘာဒီအားပေါ့နော်ကျွန်တော်ကျွန်တော်ရန်ကုန်မှာတပတ်စွမ်းအနေနဲ့ဆိုလို့ရှိရင်မနော်ရန်ကုန်မှာကျွန်တော်စိန်ခွင်း၅ခုရှိရပေါ့နော်အဲဒါဆိုဒီစတန်ချောင်းမြေနေကုန်းမှာရှိရတောင်းကလာမှာရှိရဒီရန်ကင်းမှာရှိရပြီးတော့တက်ကြရကပီတွေမှာရှိတယ်လို့နှိုင်းမှာလည်းရှိရပေါ့နော်အဲမှာရှိရဟာမှာဒီမှာကျွန်တော်ရန်စီတီမှာပေါ့နော်တကြံမတိန်ခင်မှာ summer collection အနေနဲ့စားပြီးတော့မိတ်ဆက်ပေးချင်တယ်နောက်ပြီးတော့အရင် collection တွေလည်းကျွန်တော် discount လေးချပြီးတော့ information လေးအများကြီးပေါ့နော်ပြီးတော့ကျွန်တော်ဒီကိုတဲ့ fan တွေလည်းအများကြီးရှိတော့လေကျွန်တော် fan တွေကိုလည်း fan meeting လေးလုပ်ရင်းနေပေါ့နော်ဒီပျော်ရှာကိန်းလေးတဲ့ဆောင်းရင်နဲ့အဲ့လိုမျိုး family တင်လေးလုံးနဲ့ promotion လေးချဖြစ်တာပါခင်ဗျာ3 2 1ကျွန်တော်တို့ဖြစ်နိုင်လို့ရှိရင်တော့ဒီထက်ပိုပြီးအကြာကြီးတွေးနေတာပေါ့နော်ဒါမဲ့ဟုတ်နောက်ထပ်အလုပ်လေးလည်းရှိသေးရောပေါ့အမြန်ဖြတ်လိုက်ရတော့နည်းနည်းလေးစိတ်မကောင်းဘူးပေါ့နော်အဲ့ပြီးတော့ဒီလိုမျိုး fan တွေနဲ့လည်းတင်းတင်းတွေးရပြီးတော့ game တွေဆောက်ရလည်းအရန်ပျော်ပါရဲ့နောက်ထပ်လည်းဒီလိုမျိုးခိုက်တန့်လေးအများကြီးရှိနေပါဟုတ်ပါရဲ့အခုလိုမျိုးကျွန်တော်တို့ဒီ fan လေးနဲ့တွေ့နေရရင်ကိုကျွန်တော်တို့နှစ်ယောက်ကဒါတကယ်ကိုကျင်းနေပြီးတော့ပြောနေရပါတော့သူတို့ပေးတဲ့ဒီအားအင်နေနဲ့ဒီနှစ်ယောက်ကလည်းရှေ့ဆက်ပြီးတော့အလုပ်တွေအတူတူပေါ့နော်အများကြီးလည်းဆက်လုပ်သွားပါမယ်လို့ပြောပြတာရှိုင်းကိုလည်းအမြဲတမ်းချစ်ပြီးတော့အားပေးပေးပါလို့race လေးတွေ BB fan လေးအားလုံးလည်းကျေးဇူးအများကြီးတင်ပြီးတော့ချစ်ပါရဲ့လို့ဟုတ်ဆက်ပြတ်လို့ရှိရင်ဘောဖတ်ဖို့ပြရတာ
ောက်ကြိုက်တဲ့လူတော့ဒါမှမဟုတ်ရှင်တိတ်တိတ်လေးချစ်ရအောင်ကြိုက်တယ်ဆိုတော့ဘယ်လိုမျိုးပြောရအောင်ဒီတော့ဆိုင်အဲ့ရဆလုံးဒီတော့မင်းယူဆတယ်ဘယ်လိုလဲအဲ့လိုမျိုးပုံပေါ်ပြနေရဲဆိုတာတက်ကိုအဲ့လိုမျိုးသူ့ကိုယူဆိုင်နေတာကျွန်တော်ကတော့ကျွန်တော်တို့အရင်ကလေးက the best way မှာတော့ကျွန်တော်တို့တောင်းဝယ်နေကြအဲဆန်းရောက်မြင်နေကုန်မှာတော့အဲဘာလို့ဆိုပြီးတော့သူ့ရဲ့အမြဲတမ်းကွာဒီဇိုင်းတွေကလူငယ်တွေအတွက်ကိုအဓိကအသားထားပေးထားတယ်ဆိုတာကိုကျွန်တော်တို့လူငယ်တွေလည်းတကယ်ကြိုက်တယ်အခုအမြဲတမ်းကြိုက်ခဲ့ရတဲ့ဆန်းရံနေပြီးတော့အခုလိုမျိုးပွဲဖိတ်တယ်တော့လည်းကျေးဇူးများတင်ပါတယ်အခုကျွန်တော်တို့ဝတ်ထားတဲ့ဒီ summer collection ဆိုလို့ရှိရင်လည်းဘောင်းမီရောအင်ဂျီရောနှစ်ခုလုံးကကက်တင်အရန်ကြာပြီးတော့ကွာဝေးရအေးလေးနွေရာစီတော့လည်းအရန်ကြိုက်နေမှာပါဒီ summer collection ဆိုလို့ရှိရင်ပေါ့နော်ဒီ matching plan လောက်ခဲ့ရဘသူနဲ့ထွက်မလဲပေါ့နော်ဒီဘုတ်စုံဆိုလို့ရှိရင်အခုတော့ညမြင်ပြီးတော့မှဒီဒီဇိုင်းလေးဆွဲဖြစ်တာလို့ဒီဇိုင်းနဲ့တိုင်ပြီးတော့ဆွဲဖြစ်တာပေါ့နော်ဟိုပြီးတော့လည်းလိုက်ဖက်သွားရဲဆိုတော့အားလိုက်ကူပါတယ်ပြီးတော့လေဒီ the best one ကကြတော့လေဝတ်စုံနေတော့များဒီဇိုင်နာနဲ့ကိုရိုင်းကိုเนาะကိုပိန်ဒီဇိုင်နာနဲ့ပေါ့เนาะကိုပိန်ဆိုင်ရောင်းချုပ်ဖြစ်တယ်ဟုတ်ကဲ့ကိုပိန်ဒီဇိုင်နာနဲ့ချုပ်တာတော့ကြောင့်မလို့လေအမြဲတမ်းကတ်တင်နေရဆိုအမြဲတမ်းကြာရယ်ဘောင်းမီဆိုလို့ရှင်တာဒါဟိုတကယ်တော့ပြီးလိုက်တာဒီတိုင်းပဲဆိုင်မှာရောင်းနေတာပဲမလားအဲ့ဒါကိုမှအခုကျွန်တော်ဝတ်ထားဆိုလို့ရှင်ကတ်တင်ကြပြီးအရန်စမတ်ဖြစ်နေအဲ့ဒါကိုကျွန်တော်အရန်သဘောကျတယ်ကျွန်တော်ဒီပုံမှန် normal site မဟုတ်ဘဲနဲ့ပေါ့เนาะဒီ plus site တွေလိုချင်တာတို့စိတ်သေးရလိုချင်တာတို့ဆိုလို့ရှင်တော့ကျွန်တော်ဆိုင်မှာဆိုလို့ရှင်လဲ fitting ပြန်ချပေးတဲ့ subset လေးလည်းရှိရပေါ့เนาะဒီကတော့ promotion လေးဖြစ်နေတာမလို့အဲ့လေးမထည့်လိုက်တာဆိုင်မှာဆိုလို့ရှင်အခုချင်းချင်းဝယ်လို့ရှင်ချင်းချင်းပြန်ပြင်ပေးတဲ့ subset လေးလည်းရှိရခင်ဗျဆိုင်မှာတွေပြင်ပေးရနော်ဟုတ်ကဲ့ဆိုင်မှာเนาะကျွန်တော်တကယ်လို့ငါးတန်းဖိုးဝယ်မယ်ဆိုလို့ရှိရင်ငါးတောင်အရင်စီရင်ပဲပေးခဲ့ပြီးတော့မှာပေါ့เนาะကျွန်တော်လကုံကြလို့ရှိရင်ဒီအိုင်တန်ရရောက်ပေါ့เนาะ delivery နဲ့ဟိုပေးလိုက်မှာခင်ဗျာအဲ့ဒါလို့ငါမာသူငါးတန်းဖိုးဝယ်တာနဲ့ငါးတောင်ပဲအရင်စီရင်ပေးခဲ့လို့ရရဲပေါ့เนาะအဲ့လိုမျိုးလေးပါဟုတ်တယ်ဟုတ်ခုမှကြားဦးอ่ะမဟုတ်ခုမှကြားဦးရဲ့စီစဉ်မျိုးပေါ့เนาะခင်ဗျားလည်းမလုတ်တက်မလုတ်တက်idea မျိုးပေါ့ promotion idea ပေါ့ဒါဒီ summer collection မှာတော့ဒီ Predator ရှိုင်းနဲ့အတူတူဝတ်ချင်တဲ့သူတွေကြောင့်လည်းဒီ Predator 30 30 30 DR လေးရှိရဲ့အတွက်ပေါ့နော်အားကြလို့ရှိရင်လည်းဒီလိုလုပ်ရအောင်လို့ဆိုပြီးတော့ lock on ပေးနေစစ်စစ်ပေးဖြစ်တာပါခင်ဗျာဟုတ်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 ပါဒီ the best one ပေါ့နော်ဒီထက်မကအများကြီးလဲအောင်မြင်တိုးတက်ပါစေလို့အခုလိုမျိုး promotion တွေလည်းအများကြီးချနိုင်ပါစေပြီးတော့ဒီဇိုင်းအစ်တွေလည်းအများကြီးထပ်မံဖတ်ပါလဲထပ်ထုတ်နိုင်ပါစေပေါ့နော်ပြောလို့ရှိရင်လည်းအခုလိုမျိုးပွဲကြီးတကယ်ကို fan လေးတွေနဲ့တွေ့ဆုံတွင်ရမယ်ပွဲလိုမျိုးလေးတွေလည်းများများထပ်လုပ်နိုင်ပါစေလို့ဆက်ပြီးတော့ဟုတ်ဟုတ်ကဲ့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 ပါပါကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့မာနာဆက်ပေါ်လေးပေါ်ပေါ်တက်တော့မာနာဆက်ပေါ်တေးပါချစ်တာတက်တော့တေးပါ